လာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့တရားတော်များသာကြံခဲ့သည်လို့ကောင်းစင်နဲ့ဟောပါမယ်ဘုရားရှင်ကိုယ်တော်မြတ်ကလွန်ခဲ့သောနှစ်ပေါင်း2500ကျော်ကလေးကပြိနိဗ္ဗာန်ဆန်းခဲ့ပြီဒါပေမဲ့ပြိနိဗ္ဗာန်မဆန်းခင်မှာမြတ်စွာဘုရားမှာချခဲ့တယ်ချက်သားတို့ငါဘုရားသည်သုတ်ဝိနည်းအဘိဓမ္မာဆိုတဲ့တရားတွေကိုဟောကြားပြီးခြံလာခဲ့တယ်။ငါဘုရားလွန်သွားတဲ့အခါမှာအဲ့ဒီတရားတွေကငါကိုယ်စားဖြစ်လိမ့်မယ်။တင်တို့အတွက်ဆရာအဖြစ်ခြံခဲ့လိမ့်မယ်။နောက်တစ်ခါမြတ်စွာဘုရားမှာကြားလေးရှိတာကတရားကိုမြင်တော်သူသည်ငါဘုရားကိုမြင်လိမ့်မယ်။ငါဘုရားကိုမြင်တော်သူသည်တရားကိုမြင်လိမ့်မယ်လို့ဟောကြားခဲ့တာ။အမှန်ကလက်တွေ့တွေလုပ်ဖို့မြတ်စွာဘုရားကမှာကြားခဲ့တာ။ဘုရားရှင်ကိုရောမြတ်ကတတ်တော်ထင်ရှားမှမရှိတော့တာပဲဘုရားမရှိတော့ဘူးလားဆိုတော့မရှိဘူးပေါ့ဒါပေမဲ့အဲ့ဒီမြတ်စွာဘုရားဟောတဲ့တရားတွေကကျန်ခဲ့တယ်အခုကျင့်ရင်အခုအကျိုးပေးနေတုံးပဲအဲ့တော့ကိုကမြတ်စွာဘုရားကမေတ္တာထားဆိုကိုကမေတ္တာထားတယ်မိမိရင်ကဖြစ်တော့တူတူသောသားကိုဆောင်လျှောက်သလိုမျိုးကျန်သောတတ္တဝါတွေအပေါ်မှာလည်းအဲ့ဒီလိုမျိုးဆောင်ရှောက်ရမယ်မေတ္တာထားရမယ်ဆိုတော့ဒီမေတ္တာအတိုင်းသာထားမယ်ဆိုရင်မုန်းတာတွေလည်းမရှိဘူးရန်ညိုးတွေလည်းရှိမှာမဟုတ်ဘူးတကယ်ကျင့်လိုက်တဲ့သူရဲ့တန်တာမှာအဲ့ဒီမေတ္တာရဲ့အေးချမ်းမှုကိုခံစားရမှာပဲကရုဏာပွားဆိုတော့တနာခြင်းကရုဏာကိုပွားပေးတော့အပြင်အနိုင်လိုချင်တော့နှိပ်စက်လိုတော့ဝိဉ္ဇဉ်သာကိုယ်ရင်မှာမဖြစ်တော့အဲ့တော့အကုသို့မကိန်းတော့ဘူးကိုယ်တို့ဂိမ်းသွားတာပေါ့အခုပွားရင်အခုတရားဂိမ်းတာအဲ့တရားရှိနေတဲ့သူကဒါဖရာကိုမြင်တယ်လို့ခေါ်တယ်မြတ်တာတရားရဲ့အရာတာကိုကိုယ်တိုင်ခံစားရတယ်ကိုယ်တိုင်ကျင့်လိုက်တဲ့အတွက်ကြောင့်ကိုယ်တိုင်ခံစားရတယ်ကရုဏာဆိုတဲ့တရားကိုကိုယ်တိုင်ကျင့်လိုက်တဲ့အတွက်ကြောင့်ကိုယ်တိုင်အကျိုးကိုခံစားရတယ်အေးချမ်းခြင်းကိုခံစားရတယ်အကုသို့ဂိမ်းခြင်းကိုခံစားရတယ်သူတို့ဘာရဲ့အောင်မြင်မှုတွေနဲ့ပတ်သက်လို့လဲပဲမနာလိုစိတ်မဖြစ်အောင်လို့မုဒိတာပွားရတယ်။ဩသူ့ရဲ့ကံညာဝရိယနဲ့ထိုက်တင်လို့ရတာပဲ။ဘလို့ကြောင့်ပဲဖြစ်ဖြစ်သူ့ကံကောင်းလို့ရတာပဲလို့ဝန်တာပေးရတယ်။အဲ့ဒီဝန်တာပေးခြင်းအပြင်အိတ်တာမစ္စရိယတရားတွေအဲ့ဒီလိုမနာလိုဝန်တုံမှုကြောင့်ဖြစ်တဲ့မမွေ့လျော်ခြင်းအရတ္တိတရားတွေကိုပယ်နိုင်တယ်။ကိုယ်ရင်မှာမုဒိတာပွားတာနဲ့အကုသို့ကင်းသွားတာ။အခုကျင့်ရင်အခုအကုသို့ကင်းပြီတော့အခုပဲအေးချမ်းတာပေါ့မလောင်ကျွမ်းတော့လူလူယူသောအချင်းဥပ္ပခါပွားပေးရတယ်ကိုယ်အပေါ်မှာသူတစ်ပါးတို့ကတိုက်ခိုက်တဲ့အခါရန်လိုတဲ့အခါတွေမှာဥပ္ပခါပွားပေးရတယ်သဗ္ဗတ္တကမ္မတကာလို့ပွားပေးရကိုယ်လည်းပဲကိုယ်ကံနဲ့ကိုယ်ရောက်လာတယ်ကိုယ်ကံအတိုင်းသွားရလိမ့်မယ်သူလည်းပဲသူ့ကံအတိုင်းရောက်လာတယ်သူအခုသူပြုတ်နေတဲ့ကံတွေအတိုင်းသွားရလိမ့်မယ်တတော်အတိုင်းဒီကံတားလေးကိုပိုင်ဥစ္စာရှိတယ်လို့နာနာပွားပြီးပြီတော့လိလူရှူနိုင်ရတယ်အဲ့လိုလိလူရှူတော့အေးတာပေါ့သူ့ဘောမှာကိုကပြန်ပြီးတော့ဒေါသတွေမထွက်တော့ဘူးသူ့ကိုပြန်ပြီးထိပါလို့တဲ့စိတ်တွေမဖြစ်တော့ဘူးအဲ့လိုအကုသို့ကင်းသွားပြီးတော့အေးချမ်းမှုကိုပွားတဲ့သူအရင်ခံစားရတယ်အဲ့ဒါမြတ်စွာဘုရားပြောတဲ့အတိုင်းပဲတရားတွေထားခဲ့တယ်အဲ့ဒီတရားတွေကသင်တို့ရဲ့ဆရာပဲအဲ့တော့ဖះကလွန်သွားပြီဖြစ်တဲ့အတွက်ကြောင့်ဖះကတော့ဘယ်လိုလုပ်ကယ်မလဲဖះဟောတဲ့တရားကိုကျင့်တဲ့သူကိုသူကျင့်တဲ့တရားကကယ်တာပေါ့အဲ့တော့ဒီပြမစိုးတရား၄ပါးကောင်းကောင်းပွားများနိုင်တဲ့ပုဂ္ဂိုလ်ကအေးချမ်းနေမှာပဲယံကင်းနေမှာပဲဒါပေမဲ့လူတာဝန်ကင်းစွာနေတာမဟုတ်တာကိုလည်းနားလည်ရမယ်တရားတွေလုပ်နေပါတယ်ဆိုပြီးတော့လူတွေနဲ့ပတ်သက်လို့ဘာမှသူမှကြောင်ကြမရှိပဲနဲ့နေတာမျိုးလည်းမဟုတ်ဘူးနိုင်တာတွေလုတ်ပေးမယ်မနိုင်တဲ့ကိစ္စကတော့လုတ်ပေးမှာမဟုတ်ဘူးဒါကြောင့်လည်းဆိုတော့လူတယောက်တိုင်းတယောက်တိုင်းမှာကိုယ့်ရဲ့စွမ်းနိုင်ရည်အကန့်အသတ်ရှိတာအဲဒီတော့အဲ့ဒီအကန့်အသတ်အတိုင်းသူလုပ်နေမှာပဲစိတ်နှလုံးကောင်းရှိနေတဲ့သူတယောက်ဟာတခြားသောလူတွေရဲ့ကောင်းကျိုးကိုလုတ်ပါလို့တိုက်တွန်းစရာမလိုပါဘူးသူအလိုလိုသူနိုင်တာတွေလုတ်ပေးနေမှာပဲအဲ့တော့တရားကျင့်ဖို့ပဲလိုတာမြတ်စွာဘုရားတရားတွေကြံခဲ့တယ်။
ဲ့တရားတွေအတိုင်းကြင်ကြံနေတဲ့သူတွေအေးချမ်းကြတယ်ကံကောင်းကြတယ်ကံကောင်းခြင်းကံမကောင်းခြင်းကကိုယ်မနောကံကစတာပဲမနောကံကိုမေတ္တာနဲ့ပြည့်နေတဲ့မနောကံဖြစ်အောင်ကရုဏာနဲ့ပြည့်နေသောမနောကံဖြစ်အောင်မုဒိတာနဲ့ပြည့်နေသောမနောကံဖြစ်အောင်ဥပိ္ပခာနဲ့ပြည့်နေသောမနောကံဖြစ်အောင်အရင်သာကြိုးစားလိုက်ကံတွေကောင်းလာလိမ့်မယ်အန္တရာယ်တွေကင်းလာလိမ့်မယ်အေးချမ်းလာလိမ့်မယ်အဲ့တော့တရားကသာဆောင်ရှောက်မှာပါတရားကျင့်ပါတရားကျင့်သောအခြင်းတရားမြင်ရင်ဘုရားကိုမြင်တာပါပဲဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့နေတကွကဘာသူကဘာသာအပေါင်းတရားရင်ဆောင်ရှောက်မှုကိုရကြကုန်၍ဘေးကင်းအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။